မင်္ဂလာနံနက်ခင်းပါခင်ဗျာနေပြည်တော်မိုးလေဝသနဲ့ဆလာဗီတာညွှန်ကြားမှုစည်းထနာမှာ2022ခုနှစ်အေဘီလ15ရက်နေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ခင်ဗျာဒီကနေ့မနက်6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အနေအဆုံဘူချိန်များမှာနေပြည်တော်မှာ26ဒီဂရီဆယ်ဆီယပ်89ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ24ဒီဂရီဆယ်ဆီယပ်85ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ29ဒီဂရီဆယ်ဆီယပ်84ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသဂြိုလ်မှာဖမ်းအောင်ရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်လုံးမှာတည်ရင်ထဲငယ်မှာတည်ရင်တင်တင်ဖြစ်တော်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာတည်ရင်တင်တင်မှာတည်ထူတနေပြီကြံဒေသတွေမှာတည်ရင်ထဲငယ်ဖြစ်တော်နေတာကိုတွေ့ရပါတယ်မင်္ဂလာပင်လယ်အော်ခြေနေရတော့ကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်လုံးမှာတည်ရင်ထဲငယ်မှာတည်ရင်တင်တင်ဖြစ်ထွန်းနေပါဗျ။မြမပင်လေပြင်မှာလှိုင်းနေငယ်မှာလှိုင်းတင်တင်ရှိပါမယ်။လှိုင်းမြင်မှာမြမကန်းဦးနဲ့တခြားနဲ့ကန်းလွန်ပင်လေပြင်တို့မှာ၄ပေမှာ9ပေခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မှာနေရာနှံပြ၊စကိုင်းတိုင်းဒါကြီးထပ်ပိုင်းနဲ့ကယားပြည်နယ်တို့မှာနေရာကျကျနဲ့ချင်းပြည်နယ်၊စကိုင်းတိုင်းဒါကြီးအောက်ပိုင်းမန္တလေးတိုင်းဒါကြီးချမ်းပြည်နယ်နဲ့တနင်္သာရီတိုင်းဒါကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာပြီးရခိုင်ပြည်နယ်အေရဝတီတိုင်းဒါကြီးရန်ကုန်တိုင်းဒါကြီးပဲခူးတိုင်းဒါကြီးမကွေတိုင်းဒါကြီးနေပြီးတော့ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတည်ရတင်တင်ဖြစ်တော့မှာမယ်နေပြီးတော့နဲ့ဤတဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတည်ရတင်တင်ဖြစ်တော့မှာမယ်အမြင့်ဆုံးဘူချိန်မှာ38ဒီဂရီဆယ်ဆီယပ်100ဒီဂရီဖာရင်ဟိုက်ရှိတိုင်းပါတယ်ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတင်ရတင်တင်ဖြစ်တော့မှာမယ်အမြင့်ဆုံးဘူချိန်မှာလည်း38ဒီဂရီဆယ်ဆီယပ်100ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတင်ရတင်တင်ဖြစ်တော့မှာမယ်အမြင့်ဆုံးဘူချိန်မှာ40ဒီဂရီဆယ်ဆီယပ်104ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒါကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာနေရာကျကျမိုးထစ်ချုံရွာနိုင်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းမာချမ်းသာကြပါစေခင်ဗျာ